sa ho cha ya mi taya ga ro nidana waga tan yau pali ro parisa tamu para khan ne tassa tan yau pali ro dhamma tangini pali ro khanda waga tan yau pali ro ne vidore ma thakara ne mahadiga ma tati patan pali ro mingala tu pali ro ru ko a chi khan yue ho cha do khanda nyan yau dikti pyao parisa tamu pa ten dan ama nga ama chao taya ro ikana nyan yau dikti pyao တဏ္ဍအမတ်၆တရားမြတ်ဒေသနာတော်မောဇာသတိမနာချာကြသည်တိသာလေးပါးမြတ်တရားကိုပိုင်းခြားထင်မြင်သိမြင်တော်မူသောသုံးလောကထွတ်တာတဝေညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏ဂုဏ်တော်ကိုအာယုံပြုပြီးတော့နမောတတသုံးခြင်းဖြင့်ညီညာဖြတ်ပြရှ िख ူကရောကြပါအောင်စုသမ္မာသမ္ဗုဒ္ဓတာနမောတတဗေကဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာဟောတုယောနာသူဝါရှင်တော်မြတ်ဗုဒ္ဓ၏အလိုတော်ကြားကျေးဇူးတော်ရှင်အရဟန္တတသုမြတ်တာတသုဖြစ်တော်မူသောအဂ္ဂမဟာပန္ဒိတမောဂုဆရာတော်ဘုရားကြီး၏ညာတော်ကိုဥထေမာထားပြီးဟောကြား နာကြမှာဖြစ်လေတော်ကြောင့်ဆရာတော်ဘုရားကြီးရေတာတိကုံးတော်မူခဲ့သောမူလနှစ်ဖြာလင်္ကာဆောင်ဖို့နှင့်ဝိဇ္ဇာနှင့်တနာယင်ကံပရိစ္ဆာသမုပ္ပတ်လင်္ကာတို့ညီညာဖြတ်ပြရုပ်ပဗုဇောပေတရားပွဲဆက်လိုက်ကြရအောင်မူလနှစ်ဖြာလေးခုအလွာအင်္ဂါ သုံးပါးအဆက်နယမူလာဝတ္တဝါနေကာလသုံးဖြာရှင်းရနှစေဒီရှိသွယ်ကိုအလွယ်ကျမတိစေအတိသန္တရာမလွတ်ချောင်းဒီအဝေဇာနေတနာယေခံဥပါဒံ အဘိမာမျိုးမြုံမအဘိအမြင်မပြတ်ဆက်ဆက်ဒီကံကြောင့်နယုတ်နယုတ်ကြောင့်ကံအဖံပံဖြစ်ပြန်ဤအလျောဓမ္မတရားစသည်များကထင်ရှားပြုပြင်စေယံပါစေအကြောင်းရင်ကြောင့် လုံနဲ့များစွာဆက်ပြောပါဘူးဖြစ်လာရမှုမဟုတ်ဘူးညံဖြင့်ရှုရမြောသာအလုံးမဲ့လောက်ချီလေးချာချာပြီးတော့မြတ်တာတော်ဣရိယာပုရှင်စိတ်ချမ်းသာသလိုခြံ၍ဟောကြားလိုက်တဲ့တော်တရားဓမ္မများကို အာယုန်တဘာဆင်မသွားပဲဆက်လက်နိုင်မတားနိုင်ကြပါဘူးသူအားလုံးအမိဘညီဘုံမောင်နှမဆွေတော်မျိုးတော်ယောဂီသတော်စင်ပေါင်းတို့ရသဝရရှင်ကိုရောမြတ်ကြီးတို့လက်ထက်တော်ခါကာလသဘယကရသဝရကိုရောမြတ်ရဲ့တရားတော်ဝယ်ပြည်တိုင်းပြည်တိုင်းအချို့သောပုဂ္ဂိုလ်တွေကသောတာပန်တည်တယ်တချို့သောပုဂ္ဂိုလ်တွေကတဂရကံ အချို့ချို့သောပုဂ္ဂိုလ်များကအနာကံအချို့ချို့သောပုဂ္ဂိုလ်များကယဟန္တာအချို့ချို့သောပုဂ္ဂိုလ်များကတော့တတော်ကောင်းတို့ကလျာဏပုတ္တဆင်းစာတရားဖြင့်တတော်ကောင်းတို့ဗုဒ္ဓဘာသာမြို့ကောင်းသားတွေမြို့ကောင်းသမီးတွေဖြစ်ကြတယ်။တာဝတိဒီမှာမြတ်စွာဘုရားတရင်300နဲ့နေရာမှာလူဦးရေ900000ရှိတယ်တရားနာပရိသတ် အဲ့ဒီလူဦးရေ900000ကတန်900ရာကအရိယာလို့စာမှာတို့တွေ့ရတယ်။ကျန်တဲ့တန်းနေရာကတော့ကလျာဏပုတ္တဆရာထက်တန်းစားဘုရားဘာသာတွေပေါ်ပြကျန်တဲ့ပုဂ္ဂိုလ်တွေကတော့နော်အဲ့တော့လူဦးရေ900000ကနည်းတာပါမဟုတ်တာတာဝတိမှာလေအဲ့တော့ထားလိုက်တော့တရားဟောတရားနာတဲ့ပုဂ္ဂိုလ်တွေအဲ့ဒါလို့
Teru bahasa Arya apa sih jadilah lo mero. Daya robo masa leso naga daya na yang akan dale. Dilo daya na biro malo lo dua jari dua. Dari hari ni asal apa sih pore dilo mayam. Kalau teru anu zinu apa sih nama daga dadra resha lomba. Tersam digero lupa lain nampi lain jema apa sih lain. Asal dong saya bawa mium mium ne. Kau piang biro dadra lege biva. Lupa lain, nafsu lain, jemaah jalan, ayat lisan benda aturan kecuali. Tangan dah bawa, kau melayu pura bungkahan, naik lomba siapa? Biar adikku, biar memilih luda mati rau ya. Adil lomba mati rau siapa? Awizal. Adi awizal ni bang biro bilok kere tengah raja, ubah suka karena yavi. Raja mana ya asal tumba ma, ikan asal lupa kira, pasal balik. Tinggalkan sekali, biar lu melayan orang orang usen lah. Apa lagi? Kalau biar ni nasi ni lah orang orang. Kau dah lalu yang kau jumpi deh. Kau dah lalu yang kau jumpi deh sudah. Kamu ada kata ni orang ni lah biar lu melayan orang. Ni orang orang bukan ni siapa ya? Kalau ni sudah kata orang orang ni. Ni sudah juga lepas. Tiada nama kata orang orang ni. Ni ada deh lupa apa? Ima sih dia bingung jangan tahu ni. Ada jangan ni tiada apa lagi. Nezen adom yu bai chayin tanji kai la da lo. Yogi rozen re sik su re dhadwa di le ve. Taya dihu dho dhadwi chong ma. Am ye re tui nai ma ma. Taya ne padda de adui akho amyo amye. Ajian si ayu sa ako longa. Tam miya piro ma ye yin tajwa ni re lo ma ba. Madra gano bai re sik chago. Taya dihu dho dhadwi chong ma. Miya miya dui ma. Tam mi ni re dhake do. Tara diya re chan ni me. Jangan jauh kau suri ada guru nale piye nale jenis di pang ni me, tajam ya sabar jaga piora bo tiada berita. Ya berita temu barang pada di tomang pada di todamang pada di bandido. Berita temu bagu miema payau miena ne ture. Berita temu bagu tima payau cinyure lu kore. Berita temu bagu tima tiada berita. Wonema miapa pune lu lu tau na ya. Jadi asyik teragam siapa tamu romia ga, tajam lu teragam tu, tapi ini lu teragam tu siapa si ni le, senyur lu bayar ga, tandan lu bayar kore, senyur lu bayar bapa ya, tandan lu bayar kore yang bapa itu lah, oh kudu ya le, tandan lu bayar kore yang bapa itu, eh, wone mana yang bayar dia tu, perisa tu bapa cang jo kau so pih pihnya beramat sama dah, wibat dah. Tadi aku bayi mana lantik sih nala itu, bawa bau biru ma, kamu tangguh, longgeng gua, weh biru ma, daya ini aneh tara ada de, aneh ada ibu, ada ina gua nala bisui, terangkan lo biru, ni bayi yam, ada wone ma nyampe apa ni kore, wone ma bapa apa, tanda no bayar kro yang bayar, kudo ya, wone ma nyampe apa yang bayar, ni bayi ya, aku aji gua, no. Rasulullah ini, anak mereka tanda rasa umma, mana mana yang dia mampu ngalukuk tanda ram lewla leya, ikan asalnya lege bi, pasal le, ikan asal siapa ne ba, tengkaran le, wenyan dasya, ye ye piu barai ro, tengkaran di bekwa ma, tengkaran di bekwa ma, wenyan a, tenen tenen balu bira. Sabila, dengan ini nih balok bila, ada lu sabila orang upesu bahkan nama yaula, ya bidur orang nu bila ha, tukati lukan nama yaula, ay tukati lukan ayah lah di mana, bonya bi tengkaran tadi no, bayat dari le, bonya bi, oh bila ni malu bila aduh cung bila kudo ya tadi bobya, bayat dari le, kudo ya tadi jam upesu bahkan nama sabila. Cai me aku tu kan leh me pagi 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 ro unah dulu ke la, macam apa yang aku jumpi dalam ujian leh bapa ya, mana ujian leh, mana ujian leh, oya naya dia dah canda la siye la, kan ajiya bade sa, tu orang tu ya, dia na ni lo duka tu salu biora, ya deh yo hari tayi demi siwa ini tu abis orang tu, eh duka tu salu ni lah ni tu abis me ya ujian leh macam ujian lu leh me ya. Mana mana ni ada yang tunggu beliau, ada? Mana mana ni ada?
တရားလုပ်လေတရားလုပ်လေဟုတ်လားအဲဒုက္ခရဲ့ဈေးသွားတဲ့ယောဂီကိုရန်ကင်းစင်တာသွားမယ်ဦးရှင်သွားမယ်ဟုတ်လားကဲခန္ဓာ၅ပါးယုံနဲ့နှစ်ပါးတွေလာဟိဦးရှင်သွားခေါ်လို့ရလားဘုသူခေါ်လို့ခေါ်မလာမသိခန္ဓာအတူတူပဲဥစ္စာဟုတ်ကဲ့လားခန္ဓာချင်းတော့မတူလားတူလားနေရာတိုင်းသုံးလို့တော့သူ့နေရာနဲ့တသေးသေးများလို့အကန့်ကန့်နဲ့သုံးဖို့တော့မလိုလားလိုလားဒါကြောင့်ပိဿုပ္ပါကုခန္ဓာဘယ်နှပါးရသူနဲ့ဘယ်သူနဲ့ဆက်အဲ့ဒါဆက်ပေးလိုက်တော့ခုဘာသစ္စာရခုအိုခြင်းစိုးနာခြင်းစိုးတေခြင်းစိုးဆိုတဲ့ဘေးတွေတမတွေ့လားတွေ့လားလူချမ်းသာနတ်ချမ်းသာပြမချမ်းသာတိုက်တာအိုးအိမ်စည်းစိမ်တွေဘလောက်ပဲရှိတာကြည်တာတတော်ကောင်းတော့ရေပွက်ပမာခဏတာပဲတရားကမြန်မြဲလေဒါပေမဲ့ဒါတရားနာလို့တော့သိတာဘူးဗျာဘာနာလို့သိလဲတရားမနာရင်ဟုတ်ငါတို့ကတော့တရားသိတယ်ဝန်နဲ့တရားဆိုတာဝန်နဲ့သိပြီးရောအမတချို့ကလွယ်လွယ်ပြောတယ်တရားဝန်နဲ့သိပြီးရောဆိုတဲ့အမတွေသက်ကြည်တဲ့တော်ကတော့သူတို့လောက်ဒိဋ္ဌိမပြုတ်တာသူတို့ပဲရှိတယ်ဟုတ်လားတရားဆိုတော့ဟိုခုနကနေရာပြောခဲ့ပြီစိတ်တည်မှုတော့ယောဂီတို့ဘုန်းကြီးတွေဓာသွားကိုသူတို့ကောင်းတော့ဟုတ်လားတရားတည်မှုတော့ဓာသွေးကြောက်တယ်အမြဲတမ်းထက်ပြည့်နေအောင်သွေးနေဖို့မလိုလားလိုလားအဲနေတိုင်းလုံနေတာတော့တော့ကမကြောက်ဘူးတော့ကောင်းတော့ကျေးဇူးတော်ရှင်အကမပန္နိတမဟုတ်ဆရာတော်ဘုရားကြီးကဒါကြောင့်ပြောတယ်လေသူတော်ကောင်းတော့ပုတုဇဉ်တွေပြင်းပြီဆိုရင်ကြောင်16ကြောင်ကိုတယ်တရားထိုင်လို့စောသေးလို့နဲ့စားသေးစားလို့နဲ့စားပြီးပြန်တော့လည်းစားပြီးလို့နဲ့စားပြီးပြန်တော့လည်းဟောမစားသေးတော့လည်းမစားသေးလို့နဲ့အိတ်ချင်တော့လည်းအိတ်ချင်လို့နဲ့စောတယ်စားတယ်တော့တော့မိုးချုပ်တယ်နဲ့တရားဆိုရင်ကြောင်ကိုတယ်ဒါကြောင့်တရားဆိုရင်ဘာကိုလဲကိုဒီမှာကြည်ကမ္မဘဝပဲဆရာပါလဲကမ္မဘဝဆိုတာတခြားအလုပ်လားကံအလုပ်လားကမ္မတတ္တိဝိပ္ပစတိကံလုပ်ရင်ကျိုးပေးမယ်ကဲလို့ရင်ပါလေလူပြည်နဲ့ပြည်မြမပြည်အကျိုးမပေးဘူးလားပေးလားပေးတာပေါ့ယောဂီတွေကကောင်းတာလို့တော့ကောင်းကျိုးပေးတာပေါ့မကောင်းတာလို့တော့ဗာကျိုးပေးတယ်စိတ်ချပေးမယ်တော်ဒါပေမဲ့ဖះကပေးတာမဟုတ်ယောဂီတို့ကိုယ်တိုင်ပြုတ်လို့တဲ့ကံကပေးတာဖះကကဲတင်ရှင်လည်းမဟုတ်တကိုးရှင်လည်းမဟုတ်တော်တော့ဒါပေမဲ့လို့ယောဂီတို့ရဲ့ပြုတ်လို့ထားတဲ့ကံအလျောက်အကြောင်းမလို့မြတ်စွာဘုရားကပြောပြသားအေးကိုယ်လျှောက်တယ်လံကွက်ကိုထွင်ကြတာဘူးပြောတာဗျာဟုတ်ပါလားခံစင်းရှင်မို့မြတ်စွာဘုရားကဟေ့ဘာပဲလှုပ်ထားလှုပ်ထားငါဘုရားကခံပြီးမယ်ဆိုတာမရှိဘူးတတော်အောင်လို့ကောင်းတာလှုပ်ရင်ကောင်းကျိုးပေးမယ်ဒါပြောတာမကောင်းတာလှုပ်ရင်မကောင်းကျိုးပေးမယ်ဒါကိုပြောတာတခြားလန်းလားကံလန်းလားဒီမှာလေးကံလှုပ်ထားလို့ယောဂီတို့ဘုန်းကြီးတို့ကဘဝရမယ်လေရလေရနေတာပဲအရှင်ဒေဝရကြီးမြတ်စွာဘုရားကိုကြောက်မောင်းစင်မလှုပ်ကြံဘူးလားလှုပ်ကြံတာကံပဲလှုပ်ကြံတာပါလေငရေချတာဘဝပဲဟုတ်လားငရေချတာပါလေရသဘုရားရှင်ကရောမြတ်ကြီးကိုနာနာဂီရိစင်နဲ့သူမတိုက်ဘူးလားတိုက်တာပါလေကံဘာကံလဲမင်းအကုသို့ကံဘာကံလဲအငရဲကြတာဘဝပဲဟုတ်ပါလားနောက်ပြီးတော့တော်ကောင်းတို့ရဲ့မြတ်စွာဘုရားရှင်ကရောမြတ်ကိုအမျိုးမျိုးသူလှုပ်ချက်တကယ်စကုတ်တောင်းတော်ဘဝနဲ့တော်ကောင်းတို့ကြောင်မောင်းစင်နဲ့ကံပဲဟုတ်လားကံလှုပ်ရင်အကျိုးပေးမှာတော်ကောင်းတို့ပြေးမလို့တိုင်းမဲ့တော့ကံကြီးကံငယ်ကွာကွာဘုန်းကြီးတို့ပြောတယ်ကံကြီးဆိုပါလဲဆိုပြင်စံဏိယကံခုနကနေရပြောတယ်ဘုရားကိုသူစိတ်တရားပြုလုပ်တဲ့ကံတရားတော်ကိုတရားမဟုတ်ပါဘူးတန်ခါတန်ခါမဟုတ်ပါဘူးလို့ပြောတဲ့ကံတန်ခါသွင်းခွဲတဲ့ကံအဲ့ဒါတွေကတော့တော်ကောင်းလို့ပြင်လို့မရအောင်အဲ့ဒါတွေကကံကြီးခေါ်တယ်ဗျမိဘကိုစော်ကားထားတဲ့ပုဂ္ဂိုလ်တွေနောက်ပြီးတော့ဒိယတမိစ္ဆာဒိဋ္ဌိအမြဲတမ်းမားတဲ့အယူနဲ့ပန်းစင်ချက်တကိုးချက်ကိုယုံကြည်တဲ့ဝါဒတွေနဲ့ပြုလုပ်နေတဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေကျတော့ကံကြီးခေါ်တယ်တော်အဲ့ဒီပုဂ္ဂိုလ်တွေကချွတ်တမ်းမွန်တယ်မတားပူတာခေါ်တယ်ဘာလဲလဲအယောဂီတို့တာမန်ပေါ့ဗျာဟိုတာမတ္တတိကကြီးကိုကြည့်ပေါ့တာမတ္တတိကဆိုမြတ်စွာဘုရားကိုတော်မြတ်လက်တက်တုံးကလူတက်ရတဲ့အာနာဘကသားခေါ်တယ်နော်ဘုရားလားရှင်ဘုရင်ကတက်စေလို့မိန့်ချလိုက်ရင်ဓာကြီးတဝင်းဝင်းကပ်ပြီးတော့တက်ရတယ်ဟုတ်လားနော်အဲ့ဒီပုဂ္ဂိုလ်ကြီးရတဲ့တော်ကတော့တရက်ကြတော့ရှင်သာရိပုတ္တရာကိုတော်မြတ်ကြီးကိုတွေ့တော့သူရာထုကအနာယူတော့သူစားမဲ့ထမင်းအကောင်းမွန်ချက်ထားတဲ့ထမင်းရှင်သာရိပုတ္တရာကိုတွေ့တော့ဩငါနေပေါင်းများစွာလူတက်ပြီးတော့အလုလုလာတာအဲ့တော့ငါတခါမှလည်းကုသိုလ်မလုပ်ဘူးဆိုတော့ရှင်သာရိပုတ္တရာတွေ့တော့သူစားမယ်ဆိုလောင်းလိုက်တာအဲ့ဒီမှာလောင်းပြီးတော့မှရှင်သာရိပုတ္တရာတရားဟောတယ်သူနားတယ်တရားမရဘူးဟောရှင်သာရိပုတ္တရာတရားမရဘာရောသူတတ်ခဲ့တဲ့ဟာတွေပဲပြန်မြင်နေတာကံကိုပြန်လှုပ်ထားတာဟုတ်တော့တရားနဲ့တရားကဥလိုက်လို့ဗျအနေကအဆက်ဘာဆက်လဲဘာဆက်ပါလဲအရှင်သာရိပုတ္တရာတရားကိုသူစိတ်ထဲမရအောင်အတော့ရှောင်းတောင်းတွင်းမြောက်တွင်းကျတော့ဒါပေမဲ့ဗုဒ္ဓကအကဲခတ်လိုက်တော့ကိုတော်နဲ့ကြည့်လိုက်တော့သိတယ်။ဘာဖြစ်တယ်လဲ။အရှင်ဘုရားတဲ့မေးရှာတယ်။တပည့်တော်လေးတဲ့လူတွေအသက်ပေါင်းများစွာတတ်ထားတာရှင်ဘုရားတို့ဟောတဲ့တရားတွေတပည့်တော်ရပါမလားမသိဘူး။ဒုက္ခမြတ်တန်တရားကြီးနဲ့သနာစရာ။တန်တရားစိတ်ဝင်ရှာလာတော်ကောင်းလို့
တရားတဲ့စိတ်မရောက်ရှာဘူးအရှင်သာရိပုတ္တရာကဥပယ်တမ်းမြင်နဲ့ပြောရတယ်တရားကိုပရိယေလေးနဲ့ဟောရတယ်တမရာတိကမိတ်ဆွေတခါကြီးကသူများတက်ကိုတက်ခဲ့တာမှန်တယ်ကိုယ်တိုင်ကတက်ချင်တဲ့စိတ်ပါလို့လားသုံးဖို့သူများခိုင်းလို့လားမေးရတယ်သူများခိုင်းလို့ဘုဖြစ်ရတာပေါ့အမှန်ကတော့ तू အဲ့ဒီချက်မှရောက်စိတ်ရောက်နေဆိုတော့ကောင်းတော့ကြွတန်းပွင့်ပါဆိုလို့ကဲလေးတဲ့အပြစ်ပေါ့ပါစေမတရားတဲ့စိတ်ရောက်အောင်သူများခိုင်းလို့ဆိုတော့စိတ်ကလေးကသူများခိုင်းလို့လောက်ရတာပါဘုရားစိတ်ကလေးကပေါ့သွားတယ်အဲ့ဒီအချိန်မှာခန္ဓာကတရားနာညာကခန္ဓာလက်တမတတိကကြွတန်းဝင်တာတရားနာပရိသတ်အဲ့ဒါအများကြီးတက်ထားတာเนาะတော်တော်ကောင်းတော့ဟုတ်ပါလားလူတွေအများကြီးတက်ပြီးတော့မှဘာတရားတော်နဲ့တွေ့တဲ့ခါကျတော့တော်တော်ကောင်းတော့ကြွတန်းဝင်သွားတာနောက်အစရတတ်ကြီးဟုတ်ကလားနောက်အစရတတ်ဘေးမြက်ကတော်တော်ကောင်းဖေးတက်ထားတဲ့ပြဇဏန်ကြီးကကန်ကျွလွန်ထားတဲ့ပုဂ္ဂိုလ်တရားသူတရားမြတ်ရမယ်တယ်မှာ तू မပါရှာတော့ရတော့ရမယ်ကြာမယ် तू อ่ะအဲ့ဘာဖြစ်လဲဆိုနစ်ပေါင်းများစွာငရဲမှာနေအောင်မှာ तू อ่ะဟုတ်ပါလားအဲ့တော့မြတ်စွာဘုရားရှင်ကိုတော်မြတ်ကိုဖေးတက်ပြီးမှ तू อ่ะသွားပြီးတော့မှဘုရားနဲ့တွေ့တော့တရားကိုကြည်ညိုတဲ့စိတ်ဖြစ်တယ်ဒုတာသနာမှာတော်တော်ဘုရားကိုကြည်ညိုတဲ့နေရာမှာအစာတက်ကိုဘယ်သူမှမမီညာနာပရိသတ်အဲ့ကြည်ညိုတာဘုရားကိုဘုရားဘာသာပဲဖြစ်စားတယ် तू ခင်ဗျာမြတ်စွာဘုရားတာမညာဖလားတုတ်ကိုဟောပေးတာလीတော့ဘုရားဘာသာကောင်းတယောက်တော့ဖြစ်ရှာတယ်တရားနာပရိသတ်ရေကြွတန်းမဝင်နိုင်ရှာဒီလိုပဲတတော်ကောင်းတို့ကဘုန်းကြီးပြောချင်တာကအဓိကဘာလဲဆိုတို့မှာကဖျားကိုသွေးစင်းတရားပြုလုပ်ထားတဲ့ကံတွေပါလားပါပါဘုရားတရားတော်ကိုပြင်းမစော်ကားထားတဲ့ကံတွေပါလားပါပါဘုရားတန်ခါသင်ကွက်ထားတဲ့ကံတွေပါလားပါပါဘုရားအမေသက်အဖေသက်တွေရောပါလားပါပါဘုရားဆရာသမားစော်ကားထားတဲ့ပုဂ္ဂိုလ်တွေရောပါလားပါပါဘုရားမပိုင်အားငယ်စရာမလိုဘူးကျန်တဲ့ကံကတတော်ကောင်းတို့ခန္ဓာဉာဏ်ရောက်ဖြင့်ဟောတိကံဖြစ်တယ်ဒါကြောင့်သူ့ကိုအနေခံဆက်လို့ပြောတာသူ့ကိုဘာဆက်လဲအနေခံဆက်အဲဒီဆက်ကတော့ဖြစ်ခြင်းဖြစ်မယ်ဖြစ်ခြင်းမဖြစ်ဘူးဆိုတဲ့အဓိပ္ပာယ်အဲ့တော့ဒီမှာကျတော့ထွက်ရပတ်လဲဆက်တဲ့ဒီမှာဝေဒနာဘေးမှာကျင်းတဲ့တော့မြားလေးတွေ့ထားတာဒီမှာမြားလေးကအောက်ကိုတွေ့လာပြီးတော့အောက်ကိုကြည့်လိုက်ဝေဒနာပစ္စယတနာပရိစ္ဆသမုပ္ပါလေလန်းဘာလေလန်းလဲဒီမှာတနာမှာကျင်းတဲ့တော့ဝေဒနာနိရောဓတနာနိရောဓပရိစ္ဆသမုပ္ပါထွက်လန်းတဲ့ဟောနော်ထွက်လန်းတဲ့လေလန်းတဲ့မနေ့ကတရားအဆုံးမှာယောဂီတို့ပြောခဲ့ပြီးသား32ဘုံမှာတရားလန်းဆုံးလို့ပြောပြီးသားဟုတ်လား32ဘုံမှာဒီဒီနေရာပါလဲကြိုက်ရာလမ်းကိုသွားလို့ရမရယောဂီတို့မှာအခွင့်အရေးကြီးရတယ်နော်အဲ့တော့မြတ်စွာဘုရားရှင်ကိုတော်မြတ်ကအရှင်အာနန္ဒာကဘုရားကိုတော်မြတ်ကိုမေးဦးတယ်မြတ်စွာဘုရားတဲ့လောကမှာလူတွေခဏခဏလို့ပြောနေကြပါတယ်ဘုရားခဏဆိုတာဘာပါလဲဘုရားလူဘဝရတာကြိုက်လားခဏလေးလားကိုကိုကိုတော့ကြားတယ်ထင်ရတယ်တရားနာပရိသတ်ခဏလေးပဲအဲ့တော့မြတ်စွာဘုရားကိုတော်မြတ်ကဘာပြောရအောင်မလဲအေးจิตာအနန္တာရေးတဲ့ခဏဆိုတာအခွင့်ရေးတယ်ခဏဆိုတာပါလေယောဂီတို့လူဘဝခဏလာတာဘာရလဲအဲ့ဒီအခွင့်ရေးကိုကောင်းကောင်းအသုံးချပါထွက်ရပတ်လည်ဆက်ကနေစူးစမ်းဖို့လိုအပ်မလိုအပ်လိုအပ်တယ်ခေကောင်းပြီအဲ့တော့၃ပါးအဆက်၂ရက်မူလပေါ့ဗျာဘာမူလလဲကဲစူးစမ်းမှာ၂ရက်မူလဆိုဒီမှာအဲ့ဒါလူချင်းလို့ဆိုခိုင်းတာဟုတ်လားနေရမူလဆိုဒီမှာဆိုယောဂီတွေကတချို့ပုဂ္ဂိုလ်တွေကအဝိဇ္ဇာနဲ့တဏှာဆိုပြီးတော့ပြန်ဆိုတယ်အဲ့ဒါလူချင်းလို့လည်းဆိုခိုင်းတာเนาะအချို့ပုဂ္ဂိုလ်တွေကြတော့တဏှာနဲ့အဝိဇ္ဇာဆိုပြီးတော့ဆိုတယ်ဘာမှဖြစ်ဘူးဓမ္မတဲ့ဒါပေမဲ့ပြင်ပေးမယ်ဟုတ်လားဘုန်းကြီးတို့မူလနဗျာဆိုဒီမှာအဝိဇ္ဇာနဲ့တဏှာဆိုထားပြီးသားနေရမူလမှာအဝိဇ္ဇာနဲ့တဏှာတော့နှစ်ခါပြန်ဆိုကြမလို့ဒါပေမဲ့သိရမှာပါလဲဆိုတော့တော့ဘာကြောင့်မလို့ပြန်ဆိုစရာမလိုတယ်လေယောဂီတို့ကြည်ပါပရိသတ်တို့ပဲဆောင်းဝိုင်းပြေသနာတော်ကြီးကအကွာအပြင်ချက်ချီခက်လိုက်မနှက်ကွက်ရှိတယ်ဟုတ်ပြီအဲ့တော့ဦးဇင်းတို့ကနရမူလအတွေ့ကိုယောဂီတို့ဟောတော့မယ်ဆိုရင်တဲ့ပရိသတ်ဘုံကလေးချမ်းမဟုတ်တော့ဟောဒီကအလေကတစ်ချမ်းကိုဖြောက်ပြီးတော့မှဒီမှာဟောဟိုဘက်ချမ်းဒီဘက်ချမ်းနှစ်ချမ်းပဲဖြစ်သွားတယ်နှစ်ချမ်းလို့ပဲမြင်ရမယ်ပရိသတ်ဘုံကပုပ္ပန္နဆက်အပ္ပန္နဆက်တယ်လို့လည်းပြောလို့ရတာပေါ့နော်ပုပ္ပန္နဆက်ဆိုတာကတော့ပရိသတ်ဘုံကရှေ့ချမ်းပေါ့ပရိသတ်ဘုရားပါတယ်လေအပါရဏဆက်ဆိုတာပရိသတ်ဘုရားနောက်ချမ်းပေါ့ရှေချမ်းနဲ့နောက်ချမ်းအဲ့ဒီမှာရှေချမ်းမှာကျတော့တရားနာပရိသတ်ရေအဝိဇ္ဇာကစတယ်ရှေချမ်းကျတော့ဘယ်ရစဝေဒနာမှာဆုံးတယ်ဘာမှာဆုံးတယ်ဘယ်ကစဘာမှာဆုံးဒီမှာရှေချမ်းပေါ့နော်တချမ်းဟောနောက်တချမ်းမှာကျတော့ဒီမှာတဏှာစဘယ်ရစဒီမှာဇရမာရဏမှာဆုံးဘာမှာဆုံးတယ်
Parisatamupaka, Nayam Mula Atwema, Dogiro, Yaho Chidu Sama, Parisatamupaka Panachele, Shijanga Beyasa, Tomaso, Nauchan Beyasa, Tomaso, Baja, Telu Hopia, the Lay, Suyene, Dragonoi, Mulan, Napshama, Roma, Gauza, Wiza. Mula Nabiya Sudhima Naya Mula Sudhima Danane Oweza Delu Soya Me Shibinja Shibunyiru Ye Ten Siya Miya Siya Chia Siya Miya Delu Soma Bare Piyam Piyo Mano Naya Mula Sudhima Oweza Ne Danalu Thap Yolai Ari Yogi Mataya Yama No Liga Shibunyiru La No Cha Lai De Naga Baba Le Yang jombe naya mula sudima, bacaan tenaga cici mata biru, suya dalelu mien, besok pun kauzau mu, bicara, bacaan naya mula ma berdua kauzau le, tenaga besok pun kauzau, tenaga apa kauzau le, yang jombe naya mula sudima, ada lupa orang suam no. ตุ้มยาจิตตายาวตัวยังเลยว่าช้าๆเราโมกุฐานาเรโมกุเดียบยาฐานาเรยาวตัวพิสุเลยตุ้มยาเบียงกัวพิเรอลูกตาอะไรธรรมะเดียบีมาเดียดกันตัวนะบาลีฮอร์อะไรปริศนาตัวแบบดิวกองเลยด่าปริศนาตัวแบบเดียร์เลยชุกยาจุญญาเนี่ยอาบุโมยฮอร์อะไรลูกเดียร์เลยกองเลยด่ากองเลยด่ากองเลยด่าเราพิอันบีบามดีอะไรคุยเราโฮกเย็นบีเนี่ยมาเดียตัวฮอร์รูปเชนเลยไลน์บุ๋ย เอ็มมาเดียต่อเขาเลยข้าเจ้าเราเส้นเราดีปริศนาตัวแบบเดียร์เขาเลยข้าเจ้าเราอ่ะอายุตั้งมีกี่ยันตั้งยันตุอายุตั้งมียี่อะไรนั่นล่ะฮะเขาเลยด่าโมเดียร์เราเลยอ่ะเขาเลยด่าพารีฮอร์โร่ทุกคนแบบเดียร์น่ะข้ามลาวิจาวฮะเขาเนี่ยพม่าเบียร์ลาเรื่องเส้นเราดีฮอร์อ่ะเขาเนี่ยพารีฮอร์อะไรตุ้มมีมาเจอเดียร์ว่าวันนี้อยู่เบียร์เบียร์วิโรฮอร์อะไรอะไรว่าวันนี้บาลเลยอ่ะเมื่อเอาวันเสียอีเดียอะไรว่าวันนี้เสียเราอ่ะดู
လည်းကောင်းနှလုံးဆိုပါနဲ့ပါကျန်တာမတွေးနဲ့မပြောတက်ကြရတော့ခရင်နေပြလိုက်ဒါနဲ့ဦးဇင်းတော်ကပြောတယ်ဘာဒီဟုတ်တယ်လေတဲ့ဆရာတော်တွေရတယ်ဆိုတော့ဒါကောင်းတယ်တဲ့ဆရာတော်ကလေးတဲ့အဲ့ဒီဆရာတော်တွေတဲ့မြန်မာပြည်11လာတဲ့ဆရာတော်တွေတဲ့လည်းကောင်းနှလုံးနဲ့ဒုက္ခလေးနဲ့တွဲတွဲပြစီရတယ်ခန္ဓာမှန်ဒုက္ခသစ္စာတွေလည်းဟောတယ်တဲ့အဲ့ဒါဘာတရားတော့နဲ့လေးရတဲ့ကတိတယ်တိတိနဲ့မေးတာအဲ့တော့လေအဖအားခေါင်းလေးကုတ်ရှာပြီးတော့မှစဉ်းစားအော်တရိယာပြီတရိယာပြီလေဘာတရားလဲပလတ်စတိတ်တမတ်တရားလေပရိသတ်သမုပ္ပါကိုပြောင်းပြန်ပြောတယ်တယောဂီတွေပြောတတ်လားဘာတရားလဲပြောင်းလို့နော်ပရိသတ်သမုပ္ပါဆိုတာဘာနဲ့ပါအကြောင်းနဲ့အဲ့တော့အကြောင်းနဲ့အကျိုးတရားတွေမှာအကြောင်းကောင်းပါပါကောင်းပါအဲအဲ့တော့ကောင်းပြီနရယမူလမှာပစ္စုပန်ကောင်းဆောင်ဘာတူလဲနရယမူလဆိုသည်မှာပြန်ပြောအောင်နရယမူလဆိုသည်မှာဘာကြောင့်မလဲဆိုပစ္စုပန်ကောင်းဆောင်ဘာတူလဲနောက်လိုက်ကအဝိဇ္ဇာပစ္စုပန်ကောင်းဆောင်ကဘာတူလဲနောက်လိုက်ကဒီမှာကောင်းဆောင်တယ်လေတဏဟုတ်လားနောက်မှာမသိတာကအတူတော်ကောင်းတို့ဘယ်ရစားခဲ့တယ်ဓမ္မဆုံးတယ်ဘယ်ချမ်းလဲရှေ့ချက်နောက်ချမ်းဘယ်ရစားဓမ္မဆုံးပရိသတ်သမုပ္ပါကဘယ်နှချမ်းလဲရှေ့ချမ်းကဘယ်ရစားနောက်ချမ်းဘယ်ရစားသူများဖြစ်စင်လားခန္ဓာဖြစ်စင်တဏ္ဍကတူတော်ကောင်းတို့ဒီမှာပစ္စုပန်ခန္ဓာဘာနှပါရဘာတွေပါလဲအဲ့ဒီဝိရဏဘယ်နဲ့ဆက်တာဘယ်နဲ့ဆက်တာတော့ကြည့်အဲ့တနာဆိုတာဘုရားကောင်းတို့ဘယ်လိုခန္ဓာကိုအလုံးတလောကတော်ကိုသူကအုပ်ချုပ်ထားတာပဲဟုတ်ကလားသူကအုပ်ချုပ်ထားတာယောဂီတို့ဟုတ်လားဒီကနေ့ပြန်ရင်အိမ်ပြန်မယ်အိမ်ပြန်မယ်တာပြောတာတနာဆွဲတာဟုတ်လားအတောင်မလို့ကျေးဇူးတော်ရှင်မကုတ်ဆရာတော်ဘုရားကြီးကခြိတိုင်းနဲ့ခွေးလည်းပဲပြတရားတော်ဆိုခေါ်ထားတာရှိပါတယ်နိုင်
အဘမုန်းနွားတော့ပဲဟောရဲ့ပါဘူးနော်ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကဥပမာပေးတာတော်တော်ကောင်းတွေညနေမှာရှင်းကနေလင်းကနေမြအောင်ပြောတယ်အဲ့တခါကျဥလာဘုရားကြီးရဲ့ခင်ဗျားတို့ရဲ့မယတို့ကခြေတိုင်းနာခြေထားတဲ့နော်နွားတွေလို့ခွေးတွေလို့ပဲဆရာတော်ကြီးကလည်းပြောတာအော်တော်တစ္ဆာတရားမနာဘူးတဲ့ပုဂ္ဂိုလ်တွေလူကြအမလီရှင်းလိုက်တာတိလိုက်တာလောင်းမိမယ်တော့ရနာတော်ကောင်းတွေမာဒါခြေတို
siya. Cuwe siya bala. Adi cakupi si dia cuan ni. Adi cidera, cidera ngan ni cidera. Cakupi si si dia cuan ni. Adi cuan ni, nuaga sisat walu ya. Tapi murad tu lepas itu tuan ni siapa? Yau ni siapa? Okey lah. Adi terisan ni ali. Jo lepas itu yau ni, yau no yau siapa? Lo malalo. Lo siapa? Aro tu kamera tuan ni, le tuan ni lepas ni, mola ro cidera ni pian lana. Paulana, ini lekas juga ulah buat ini. Kamu ada lupa wal, kamu ada lagi dah main, alai. Jaga dulu punya, engan ni, lama. Legum yo main nanti main zaman ni, kemarin ni muka yaita cang dah jilo. Jaga dulu engan, si jaya engan jual dulu lagi dah. Tapi yaita awal saya berbilad hari jual. Tapi ni berbilad. Saya di hari jual engan ni jaga dulu. Yang kau jam tu asal bila, kau cerai engkau piannya lama. Tak uzin biara mau cerai biara biara. Juga lo biaya bawa, okelah. Kau cerai dengan siapa dan apa? Tanya yozen, temi tanya yozen, suh tanya yozen, nyu tanya yozen, disiu sah tanya yozen, okelah. Adi tanya yozen ni naya yogi lo pun jual. Macam yang baik pun ni tu. Tua tambah bimbingan yogi lo. Saya pendek, saya bilu ayun tak, ayun sabir ni dan punya tiangnya. Tapi cuma tu orang nak konyak sih ya kerja. Tu cerai ngah kuera kajar lori. Ia lagi piambu ni. Hari piambu lah. Tuh ayam zon tu atuan ni mana zon? Cangga cuit le ayam zon gua masanai. Dia ni nak piara kuka lah. Tiada sekarang belaga nongga lewe. Tiada sekarang waria kongkong ni. Atuk di suai biro belaula lala. Dia mesulai nak cara cerau tu sebab apa? Olah. Ia nongga ada orang ni lah. Tangga tu ada ni seling dia ni dia biasong ni. Ukuran sekarang pun dah kudu tu ada. Tangga tu ada ni seling dia ni. Tiada sekarang apa dia ni dia biasong ni. Tiada yang ni orang. Ada percaya lecet lah, dan naik lecet lah. Dan asyam mana dia puisi asyam tu. Jadi tu pun itu ni yang mula. Mula nak dia sakit dia. Mula nak dia apa dia? Besok bermain ni yang mula nak dia lalu dia. Tahu biola. Bagas sakit. Mula nak dia. Bagas sakit. Betulnya dia lalu-lalu. Si ni nak beli benda, tapi amnya juga. Tadi dong aku kau sanggah lah, wajar. Tadi dong aku kau sanggah lah, kan? Besok pun kau sanggah. Nama jauh kita cerita bila. Kalai, ke dia dia no. Tadi tu milih siapa? Kalai, angkau tu. Tadi dia pun dengan yang tua mereka baru. Kalai, rahu tua, di tua tua, mandiri tua mereka. Cing dia no berbiar, ingbiar, ing suatu naik. Yogi do bohiru, dana yogi jalan temaga. Yogi do bohiru, karena ing sokhe bibi dah. Tiada yang macam tuan nafsu, apa yang macam? Karena mana pak? Ujian zul, najian zul ni, dua la dua. Pamulan ni, naya mula, pamulan ni. Besok bangka naya, kerami, naya mula, dana ane oiza. Nak malawi itu apa lese lo? Mili ngapa malu le? Kalai ngapura ini nunggu nukua cuci macam syajui kita. Ngasyajui kita mana nunggu? Belum banyak sakit. Nunggu syajui ada mana garu tangan cualan le? Cilapi cilapi mana? Udulah. Mati raga awiza. Kau belai ngaruk kau ni raga mana? Siapa kau tahu nak ada nak? Nama kita Dixi Padi le, nama apa dulu le? Jadi caca biar, dan nama mana Dixi boh? Tenai ye? Ye biar mana ba? Oi zalai ba bau la. Ada besok ba me? Besok ba yogi lo lumiempu boh apa? Dan nama mana Dixi? Oi zaga papi dah mukna pelak. Nama balas lo, Aita Miseria Padi. Ada?
होइजाए तनाए मानाए जेठीए ऐताए मिस्रिया ये लोग मशीन वाले भी आ मापली ने ऐसी है मतलब पुरुषे में ऐसी भी था शिलाम शिलाती जी नया लोग ये लोग सिवा अचोटु सिवा नया उत्तर लोग जी में सुने ताशिलाम शिलाती जी पलाए सत्तु लोग जी क्या नाम रहता अरो सत्तु लोग चीन रावण लोग ये त्याग ने त्याग जीता बहुत यारे शिमशी ती चीन योगी लो ये अटुरु मितासु नकु अटुरु भयाबु फजी त्यान लाइन दिले में हलाए ताबाले ऐडा मिस्रिया मन्ना लोजे वों टोजे शिबिरा अदर रचाला किली दाला कहाँ जाऊँ था रागा जो अभी आ कहाँ जाऊँ था रागा माना लीले ठेठी ले ऐडा ले मिस्रिया ले ताईखान नखान हो तंगे जने या अटूर गुए रे ठावा रहा उसको मापे भी हलाए क्या काम ही कौन डो ताईखान तकान हो तीन ठाउं ने मापियों ने मनी ने नया गुए रे ने सोवा रहा अबे ना तू ले तीन ठाउं ना गुए रे कोले तीन ठाउं ना गुए रे तू खाने को खाने अटूर गुए अबे लाए ऐ तंगे जने चेने ये ना रे मापियों आ มันอยู่ว่าเราอมวยไม่ยาวไอ้ติ้งนัดเท่านั้นแต่แค่ไปนาเจนดูดูมัฟชัวน้องแท้อมวยอะไรเจ้าข้าเจ้าติ้งงานดาวนั่งคนดูเท่าอะไรเนี่ยนัดเท่าไปนาก้านี่ตั้งไงเจนเนี่ยนัดเท่านัดเท่าเจนดูดูอันนี้เดี๋ยวก็ไปเล่าปูไปนัวเลยฮู้ล่ะวันตาอะไรตาอันนี้เนี่ยตะเคียนน้องวันตาอะไรตาเชื่อมาช่วงช่วงกูเว่ยลูกย้อนเลยมั้ยยาจ้าไอ้ไม่ย้อนหรอ ในตัวเนี่ยดูดูเวรมาติงนัดทางดูดูตัวเราคุ้มติงงานเราอย่าชิมมาบุกย้อนเลยอย่าเอามาจีนจีนเนี่ยกูจับไอ้กูเชื่อเราคิดว่าแต่ยามมันลุกขึ้นเนาะไต่ขันนักขันหัวเองเนี่ยดีแบบเองเนาะเราเป้าวุ้ยยี่มาเราจะพูดนกกังวลเสียบีมาโมเหงาลิชัยเนี่ยตะปูยาร้านเนี่ยขมยารูปยาร้านกูขั้น มึงดีลิชเชลเลียอ่ะไม่ไม่ว่าใครจริงสักอย่างหนึ่งตัวเนี่ยตัวอะไรเวลาวุ้ยดัซซี่โบกงแคมีตัวอะไรเอาเลยไอเรียนเนี่ยกูว่าช่วงเป้าบิดออกมาช่วยดูมวยจะแต่พัตตาเถอะกูตาเดียวยังพี่ตัวเองแล้วการหนึ่งเนี่ยกูจะสังเคราะห์ละคราวนี้ดูดูอันนี้มาลงนี้เนี่ยกูแทนนี่เนี่ยเนี่ยตาตัวซีเวตัวซีเรียมาดูดูด้วยเนาะยันจะเชื่อใจด้วยดาต่างมันยินเจียมสังวร ยิ่งดูดาแบบมาเลยสิโรไอ้ตาเมซรียาพี่ว่าไปเลยอะไรเท่ามาพี่วันนี้ร่างกายเป็นตั้งนานลาพี่วันใจเลยแล้วก็รู้ก็เอ็มากก็เอ็มาเอ็งดังเสียมาตั้งยาวดีก็เอ็มาตุนยาลาบิเสียเราใจเลยง่ายเอ็มางัดชิงขันเลยไปดูมันเงาละเสียมันลงเนี่ยสบายไปด้วยอะไรมาหน้าไปมามาดูเย่อะไรมาหน้าไปเฮ้ เขาก็เลยยกยิ่งกูอีมาตุนยากับพยายามเอาหลานเลี้ยงใจละกูได้นาจีดเอาท่าจะทำไมตุนยากหลานเลี้ยงใจกูเนี่ยเราดูกันเขาก็เลยกูได้นากูเองก็เลยจะสิลามันเลี้ยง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 กูอีเมดูยูไซมันเลยตัวอะไรอะไรอะไรมาหน้าแต่ไหมเฮ้ยมาอีไปดูว่าเป็นยังไงลูกเล่าอ๋อราชาเสียงอะไรเสียดนามว่ายาเดี๋ยวมาจะมาเรื่องนี้จ้ะมายาเดี๋ยวตีเดี๋ยวจะมาเรื่องนี้จ้ะมาพยายามมาบอกพยายามเรื่องนี้มาเจอหน้าแต่ทั่วหลาย เขาก็เลยตั้งนามานาเจจิไอ้ตามนิตรียาใครไอ้ตามนิตรียาเสกติดเจ้าบุกเอาเนาะพอเราที่เจ้าบุกเอาลุงเมงลาดามตัวอะไรตุ่ปาเลยอะไรลุงเมงลาดามเมงลาดามตัวอะไรตุ่มยากระชูเวรีมิวตรงชาลาเลยอะไรอะไรเซลิเมเกนอลลับแพดโดเจ้าเจ้ารู้กวนยาดูดูเซลิบูรุปาเลยกูแรงก็เซลิมาตอบยากิโรยไอ้เสกเจ้าอะมิวตมีริมาปูพิชญ์ยาระไอ้ตามนิตรียากะเฮ้เซลิบุลีลาอะไรงานเราไม่ต้องเบาเนื้ออุลีเต้าเด็ดเชฟไปแล้ว ดูกางซ่าน้ามากะงาสุรากะไอ้รู้อยู่ในเรื่องใจทำไมมีวันนั้นเชื่อใจโอ้ในบาดรู้เรื่องเราแล้วพอทานเนี่ยต้องอยู่
Aida, Mizriya, Pima Pifuela. Kamiaru are Ottawa is a big Pim, like two are of Pide. Hello, Yomaya. How can I? Says I, I need sick up Shitawa, Yogi. Diana Lara Yen to Dubia, like Yogi was only in it. Yogi was only in it, like you were the Bagalini in a time. ไอ้กูตะเงินจีนเนี่ยไปดิมาแกยอกีซองนี่บาดิลาลูโหอ่ะเซ็งละเซ็งละสุดดิบาดิโหอ่ะลาอะไรนี่ก็ดิบาดิบิวเปียเจ็ดทําไมวันซันเนี่ยกูชื่อลาไทยนี่สิทธิ์ทําไมกลิกลิบขึ้นล่ะภาษากะเราไม่เปียวมันยังเอาพ้องซะได้ยิกตาลามาโลเด้ฉิบ่าวเอ้ยยิกตาลาละเด้โหลาละเล่นชาโลเว้ย Sita lara ne madu bu, tua ma biyo ne ona mali cha tua pa yai khan ne ya ma tua pa de. Mali, kau yaro dite ya ngu ti cha nara ya na bre. Cho dang wen bu ya awo ji. Adu du thai ne ne kau dia na bre dai. Ana ma khan ne ya ra ne du na ra ne kau yaro wali. Mi miao lai, i bao lai ne se ya da bi tua. Kau kau lai, to da pa mu ne da bi ya, be po nye ma yau da le. Nama si tara cari lah, gili tari lah. Oh, yang apa itu? Nenek nenek gili tamu. Naji deh. Lagi tu nara macam ni, napa aji? Nala lah makalowen ni, jibun ni le. Jadi makalow bulu ni banyak ni jah. Saya dah tahu tu lah. Kalau aji naya lah mencoba ni lu ya. Ani aji korang lu. Lagi tu kanak gud boleh tanjung gua lah, alam sila sila. Ani tanjung gua, abian abian tanjung gua. Kau aduan si bayi dah tanjung ini lupa melola lola. Kalau luriya dah cua aduan si tanjung ini lupa. Tahu apa lagi? Tetapi tayar di udah dah tu jam dah tujuh dah tahu kira. So, lai cua sik mampir muzik berpian lah. Ha, pian lagi dah. Tak kau kah? Sebut diri malah, kemari dah kemana dia? Dah tu kekul longan seni apa ni? Mabo lihat. Tak kau biasa suam benda. Lola lesu. อะไรพวกนั้นที่พี่ยารู้ที่เราดูว่าอุ้ยเนี่ยการท่าเชิญรู้เลยพี่เอาเปล่าเราต้องพัลลุกชนะเราการท่ามาเราเปล่าโกงเลยเนี่ยไม่เอาเปล่าด้านไหนเนี่ยติ้งทั้งหลุดด้านไหนเลยพวกอายุเอ็มเลยนะพอการท่าเชิญรู้เลยพัลลุกชนะเลยเปล่าโกงพัลลุกติ้งทั้งหลุดโกงขนาดไหนไอ้การท่าเราติ้งทั้งโกงเสียรู้ละรู้เปล่าเนี่ยนำไปได้ถ้าก็ปากกาตะหน้าพอเราจะก้าวไปว่าไม่เอาเปล่าโกงขนาดไหนรู้ปลายตาตัดดูเลยเปล่าล่ะรู้ไอ้กระเรียสิกเก่าไป
Hokalai, dika ada orang tu, ati yang siap membelora lola. Lepas tu dia kemas lola. Pengini dia, pengini tu dia buat dia, dia nara account dia, dia awak ngau mai dia. Pangau mai. Eh dua orang melayu bulu posisi tengah lalu berada. Dia buat orang ngare mula, penem mula. Ngare tu posisi berlak dia lingara. Tena. Mana loji, bondo loji, apa yang lain? Putus zaman dah sih gusi deh. No, dorang no, alam le ni malu cilek cara, tunggu dia mana dia. Ma ini mana dah kau nyerah kau pombio. Eh, air dia ni, nak cium bau pun, nengenya ni dah clear ya. No, tu umi ni ada mampu dah kau nak kau lau daya naya lau ya bu lai lo. Adun sekarang ni cium bau lai dona. Ah, ini wanita ni no, ini ada wanita ni lebih dia, nampak jamu korau. Alah, ini dah menteri ya. Budu zaman, tayar boleh ni malam sih dia jauh gitu. Aduh, ini dah mesti dah malam cile itu. Aduh, tayar naik ni divisi mungkin, mungkin punya siapa lah buah malam. Kenapa nak yang lah ulah? Tayar boleh dah, pak yang lah ulah. Di malam nampak di nemu lu. Kalau biar tayar boleh tu jauh gitu ye, malay. Tumya kah malam tayar boleh siapa lah malam pilih tu ada pergi yang dance lah cara. Sabu aji tu. Ada lo ulu mian tu dah, tapi yang ulu jaya yang jauh kita ni banyak orang jalan. Kadar taro di dia ni, di kiri taro, panen ni apa? Kena bawa yau yau. Ada si taro kena bawa apa? Tena nama mian ni liu, tu cile meyo, nama apa tu cile? Wirna, nama apa tu cile? Tu naga ada, tu naga talai rana, tu naga naya usia. Oh, wirna.
Pada tuh irain halai, kunyuk kuni irain irain biore. Lomba sih cilai itu ada tapi tuh tak. Lomba tak, lomba netai dah. Jadi tu kali tengah jam pound dengan ni labi lo jadi tu pada dan nama na jadi itu amidrian ni latai dia. Alu tai lah. Ada tabol ini aku ngomong orang logra meli roti biar mak gua cang cuba meli roti biar balut dia mak tu si lu tu wadah wapa sih bapa pilih kau kalai kau mau wana nak kau kudu kali tu wana nak tu kudu kali tu cuba ni tu lu jauh gitu kau kalai Tumia jana lah, tu habis biang lu ya lah. Eh, mana? Ku masih lah, tumia lah biang lu. Ya. Ada aku mana? Tumia ye, cuaca atau garang, kangen leh tomat biang. Tumia cuaca atau garang, kangen leh. Ku kangen leh tumia lah biang lu ya. Mana? Kau kira cuaca ye, cuaca deh lah, kripa. Malu dah agak. Ada lom itu dah kan nampak saja tu. Ada dia tak ini dah. Tu mian dia tak kan tuah tu lelai buat ni. Yang saya kadok kadai. Lelai dah buat lah. Tu mian dia tak. Lelai tak masuk. Tidak sempsi. Kenapa? Tercela pada. Mata ibu lah. Kalau arah tih, kutikah naik naik di tham, sila sila. Kalau juzah ada dia apa? Bayi jadi lelom belo. Adinya ye jira. Bayi jira. Kurang arah lalu sila jua. Kalau adinya sura ni apa yogi lo? Ada ku bahaya jangan ada yang sura. Lalu dia ni apa? Tiada cai nombe, mau mabe. Cang juzah yang lalu nombe. Telir tan lom, tiada nabi, muka kau ingkau ya, kau pun tahu, tiada tanya nama, tu baru, ayuh kau pun tahu je, kau pun tahu ni apa, alam tu ni, cecah baru lekar, punya ni, tiada kau ingkau na, lepas pagar, jangan beri dia, tiada kau ingkau na, punya, lepas pagar pasai, pasai ni. Misa dapat ibu, dapat korang. Tu ni aneh tu, tung. Dah pun melola lola. Tapi ada yang jauh gitu dia ni biar tuan lima. Bila dia cinta dia, ku oi mah, ku tanah jauh. Tuan dia bila dia di sini dia, karena mana dia di, itu. Negeri yang mana ni? Pada tak lah ramyaw, cuk dije nih tu, tak lah ya rena sura. Tengah cuk bau sih, tengah mana bau? Mari leh, biasi, na. Alam biasi gula mekta, na gula banyak nih mekta, alam biasi na nakau, nakau na di biati di demau. Sedih udah terkabau kan ini masuk, jangan terkabau dia udah. Bagi tak tumbang, kau belai. Jadi nana kau leh aku sik, ada kena aku ni orang Thai, alai, no. Sya, sah dah tahu dah kena pe, daya Thai ni sih jora. Jadi nana kau leh aku sik. ก็มาเลยมีน้ำเข้าเสียกูเสียเนี่ยลงอุลเลปิทาร์ตยาไทยเนี่ยเฉยเราได้เฉยเลยน้าอุลเลเนี่ยน้าเนี่ยเลี้ยงปิทาร์ตอะไรสาระตัวเราไม่ใช่เด็กบ้านกูเลี้ยงปิทาร์ตอะไรเสียดกับบ้านกูเพื่อนนอร์กับบ้านกูเพื่อนเป็นนักข่าวนักข่าวบ้านกูเนี่ยเนี่ยจีอะไร อารมณ์อยู่เองเดียวอยู่ใช่ไหมแม่สวยยันอะไรเลยมีอันใดแล้วมาพิจารณามีอันใด
လဲမြင်လိုက်တယ်ဩအကြောင်းကျိုးပဲလေမြင်လိုက်တယ်ဗာလေကြားလိုက်တယ်မွေးစိတ်နံစိတ်ပေါ်တယ်ဩစားခြင်းနဲ့စိတ်ပေါ်တယ်တဏဩနစ်တက်ဆွမ်းတဲ့သဘောလေးပေါ်လာတယ်ဘလို့နှလုံးသွင်းမယ်အကြောင်းကျိုးပဲလေမာနစိတ်ပေါ်လာတယ်သူလာတာပဲနှလုံးသွင်းလိုက်ပါဟုတ်လားဩသူကသူချမ်းသာဩကဲတော်တော်ကောင်းတယ်တာတို့မခေါ်နိုင်ခြင်းနေပါဗာမူရိတာပွားပေးလိုက်ဟုတ်ကလားဟောမလို့တော်တော်ကောင်းတယ်လူတွေကလေသူများအလုပ်တန်းလုပ်တဲ့အခါမှာအများယူတော်မူကြပါကောင်းလို့တာတို့လောက်ကြလာကိုယ်တိုင်ကြတော့ကိုယ့်ရဲ့စိတ်ထဲမှာရှိနေတဲ့အညစ်အကြေးဒါတွေဘလောက်များနေပြီလဲဒီကြီးတွေဘလောက်ထူနေပြီလဲတစ်ခါမှမတွေ့အဲ့တော့ဒီလောက်များနေတဲ့ကြီးတွေကိုစိတ်ကလေးနဲ့တော်ကောင်းတော့ရင်နေ့စဉ်အမြဲတမ်း short put ပေးမယ်ဆိုယောဂီတွေရေနော်အရင်တော့ကနှုတ်ချမ်းအာချမ်းရှာချမ်းဖြစ်ခဲ့တာတွေတဖြည်းဖြည်းနဲ့နည်းလာလိမ့်မယ်အပတ်ဝန်းကျင်နဲ့မတည့်ရံဖြစ်တာတွေနည်းလာလိမ့်မယ်ပရပရနဲ့အမြဲတမ်းပြောရတဲ့စိတ်ထားလေးတွေယော့လာလိမ့်မယ်ဘာသူမပြုအတော့တချို့တွေပြောဟဲ့အမတိလာသူလေတရားစကားဝင်လိုက်မှအမူအရာတွေပြောင်းသွားတယ်အရာနဲ့မတူဘူးဟောတချို့တကယ်တရားကင်းသွားတဲ့ပုံကကြတော့တိတာတယ်တိလာတရားစကားထွက်လာမှလိမ္မာလာတယ်အပြိုးဆိုတွေယဉ်ချီလာတယ်တိမ်မွေ့လာတယ်တရားစကားတစ်ခုဝင်ရကျိုးကအဲ့ဒါပဲတော့ဟောအဲ့တော့ဒီသဘောတရားတွေပေါ်လာတာမှန်မြစေတကားကဆောင်းရှောင်းပြီးတော့မှဟောတလာယရဏပြီးတော့တမတော်ကရှိမှာပါလဲဆိုတော့နာနဲ့ယုတ်ဘာနဲ့ပါလဲဒီတဘောတရားတဏမာနဒိဋ္ဌိအိတမတ္တရိယတွေပေါ်တာကတော့ကောင်းတယ်နာတရားနာကိလေသာခေါ်တယ်ဘာကိလေသာအဲ့ဒီကိလေသာတွေပါနိုင်တယ်များအဲ့ဒီနံကိလေသာစိတ်ကိုနံဉဏ်တရားကပဲပယ်လို့ရတယ်။အဲ့တော့ပယ်ခြင်းနဲ့စိတ်ရှိမှလည်းမဖြစ်မလဲ။အဲ့တော့နံနဲ့ရုပ်ကတခြားဟာလာတော်ကောင်းတို့ရဲ့ခန္ဓာ၅ပါးလား။ဟောဟောနံနဲ့ရုပ်တွေမှာပေါ်လာမှာနံကအကြောင်းဆိုရင်ရုပ်ကအကြောင်းဆိုရင်နံကရုပ်အကြောင်းနံအကြောင်းရုပ်အကြောင်းနံအကြောင်းအကြောင်းသည်အကျိုးသည်ဘုရားတော်ကောင်းတို့ခန္ဓာကိုယ်ထဲမှာတစ်ခုပေါ်လိုက်တိုင်းပေါ်လိုက်တိုင်းတခြားလားပရိစ္ဆာသမုပ္ပါဒ်လဲတာလားတခြားလဲတာလားတန်ត្រာလဲတာလားဟဲ့တန်ត្រာကလွတ်ချင်ပစ္စုပန်ခေါင်းဆောင်နဲ့ဘယ်သူကိုပေါအောင်လုပ်ရမလဲတဏဘယ်သူပေါအောင်လုပ်ရမလဲကောင်းဆောင်ကြီးကပါတယ်ဆိုနောက်လိုက်တယ်ကလည်းတော်တော်တဖြည်းဖြည်းနဲ့မပါဘူးလားပါမလားတော့မတိတာကအဝိဇ္ဇာမတိတာကကောင်းဆောင်ကတဏမတိတာကကောင်းဆောင်ကဘာမူလလဲနယမူလဘာမူလလဲရှိတာကခန္ဓာဘယ်နှပါဘယ်အကွက်မှာဘယ်အကွက်မှာလဲကတ်နေတာလေးတင်မှာတဏနဲ့ဟုတ်လားသူကြားတဲ့အဲ့ဒီရဲ့ညာကျိုးလေးကိုအဝိဇ္ဇာလို့မြင်လိုက်ဟုတ်လားညာကျိုးလေးကိုဘာလို့မြင်အဝိဇ္ဇာဒီဘက်ကတဏနောက်မှာအဝိဇ္ဇာနောက်ကြည့်လို့ဘုန်းကြီးတို့ကကြားထားတာကခန္ဓာဘယ်နှပါမကတ်နေတာတော်တော်ဟုတ်လားအဲ့တော့ကတ်နေတဲ့ဒီမှာတဏနဲ့အဝိဇ္ဇာရဲ့ကြားထဲမှာကတ်နေတဲ့ခန္ဓာကိုတဏနဲ့အဝိဇ္ဇာကပေါ်လာတာယောဂီတို့တခြားလားကိလေသာကိလေသာမှာတော့ဖြူစင်ချောင်းလားညင်ညွန့်ချောင်းလားယောဂီတို့ဘုန်းကြီးတို့ကကနီးနီးကက်ကက်လေးနေရတာတခြားနဲ့နေရတာလားယံသူနဲ့နေရတာလားနေလို့နေမှန်းကိုအဲ့ဒါမသိတဲ့အဝိဇ္ဇာကထက်ဆင့်ပုတ်တာဖုံးထားတာအဲ့တော့တော့ကိုကနေနေရတဲ့ယံသူကိုမိတ်ဆွေဖျောက်လို့လို့ရတယ်မတားဘယ်လိုလုံးမလဲဆိုခန္ဓာပေါ်ညာရောက်ဘယ်လိုလုံးမလဲကဲတဏှာဆိုတော့ပြည်တဲ့ကြောင့်လားညင်နှွမ်းကြောင့်လားအဲအဲ့တော့ညဉ့်ဉောင်းတရားတွေပေါ်လာပြီဆိုတော့ဩပေါ်လာတယ်မြတ်တခါဖြစ်ဖြစ်ချက်ချဟောတနာပဲဩညစ်တက်တဲ့သဘောပဲလေလို့တိလိုက်ရင်ညစ်တက်တဲ့သဘောလေးကလာသေးလား
Nidada boleh apa sih biro? Padesa. Nidada boleh apa sih biro? Padesa. Tiada ni yang apa? Ada orang ni. Tenagu sihpiya suca light dia kahjar. Kili ta tenag sihpiya ka doha desa. Tiada ni yang apa? Ada orang ni. Aku tu pola lagu yang aku doa pung light. Pakku doa pung light. Mati raga, wajah. All tilai raga, wajah. Tilai raga balai. Kalau tenar bawa tilai raga lainnya. All pakai tilai dia, wajah raga, cuk, wajah raga, ya. Amau piak, linya, lupa raga. Amau piak balai. Pola raga orang jauh itu, dia udah boom lupa pola raga. Sebiar sila dia doa orang tu, mau ni ane pakai lain doa. Kau tu jawab tu, ya, jauh itu pun itu halai, lupa jom leh. Terhadap ku apa sih ni kerap, terlai. Aku terhaga piacara rumah, dah terhama macam guru pun rumah sih. Bahkan aku alai, aku terhabo, ya, beri alai saya biro. Terhadap pegang aku jual le piacara, aku terhabo ya tuah. Akan aku sebaro mau ni dekan aku, hobi no. Ada mau ni dekan rumah jauh guru, mau mimi lah, ada mau ni dekan guru, kan bo. Ada kan mah jauh guru ini.